ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာအခုဆိုရင်တော့ကျွန်တော်တို့ MRTV 4အဖွဲ့သားတွေအားဆိုရင်ရန်ကုန်မြို့အလံပြဖျားလမ်းမှာတည်ရှိတဲ့ Park Royal Hotel ကိုရောက်ရှိနေကြပြီဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ Park Royal Hotel မှာမြန်မာနိုင်ငံအမျိုးသမီးအရာဖွဲ့ချုပ်ရဲ့ဂုဏ်ပြုမှတ်တမ်းတော်ပေးအပ်ပွဲအခမ်းအနားကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်သူများခင်ဗျာဒီအခမ်းအနားကတော့2016ခုနှစ်မြန်မာအမျိုးသမီးများနေ့ကိုကျူးစွာဂုဏ်ပြုတဲ့ဝတ်စားစဉ်ထုံးဖွဲ့မှုပြပွဲမှာပါဝင်ကူညီပံ့ပိုးခဲ့ကြတဲ့သူများကိုဂုဏ်ပြုမှတ်တမ်းတော်ပေးအပ်သွားမယ့်အခမ်းအနားပဲဖြစ်ပါတယ်ခင်ဗျာပြည်သူများအားလုံးကလည်းဒီနေ့အခမ်းအနားရဲ့မြင်ကွင်းအစုံစုံကိုကျွန်တော်နဲ့အတူလိုက်ပါကန်စားကြည့်ရှုကြပါအောင်ခင်ဗျာပြည်သူများခင်ဗျာမြန်မာနိုင်ငံအမျိုးသမီးရေးရာအဖွဲ့ချုပ်ရဲ့မှတ်တမ်းတင်ဂုဏ်ပြုလွှာပေးရပွဲအခမ်းအနားကိုမြန်မာနိုင်ငံအမျိုးသမီးရေးရာအဖွဲ့ချုပ်ဂုံနူးဆောင်နာယကဒေါက်ခင်တတ်ထေမြန်မာနိုင်ငံအမျိုးသမီးရေးရာအဖွဲ့ချုပ်မှတာဝန်ရှိသူများဖိတ်ကြားထားသောဂုံတီရှိဧည့်သည်တော်များအလူရှင်များနဲ့အနုပညာရှင်များစုံလင်စွာတက်ရောက်ခဲ့ကြပါတယ်အခမ်းအနားမှုကအခမ်းအနားစတင်ကြောင်းကြေညာခဲ့ပြီးနောက်မှာတော့မြန်မာနိုင်ငံအမျိုးသမီးရေးရာအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဒေါ်သက်သက်စင်ကဂုဏ်ပြုအမှာစကားပြောကြားခဲ့ပါတယ်ဒီကကြီးရဲ့ချက်ကတော့ဒီလိုပြဝဲကြီးတစ်ခုလုံးမှာပါဝင်ကူညီတယ်ပံ့ပိုးပေးတဲ့အလူရှင်တွေပါဝင်ကူညီရဲ့အမှုပညာရှင်သမားတွေကိုဂုံပြူတိုက်သူတွေကိုဂုံပြူတဲ့အစီအစဉ်ပဲဖြစ်ပါတယ်စံသစ်ဝေစီရှေပကြီးကတော့ကြီးတဲ့လူတိုင်းရောဒီနှစ်ပါးသားကိုစိတ်နှစ်သက်တည်လာပါတယ်ဒါပေမဲ့လည်းတလောကပေါ့တပင်စီယုံအောင်နေပြီးတော့ပြောထားတာလေးကိုအန်တီဒီမှာကြုံလုံးရှင်းပြပါရစေအဲ့တော့အန်တီတို့အနေနဲ့အန်တီတို့ရဲ့ဒီမျိုးသမီးရေးရအနေနဲ့အမျိုးသမီးတွေဟာမြန်မာမျိုးသမီးလေးတွေဟာဘက်ပေါင်းစုံမျိုးသမီးကဏ္ဍဘက်ပေါင်းစုံလုံနိုင်နေဆိုတာကိုပြကြင်တာပါကြံတဲ့ကိစ္စတွေမရှိပါဘူးအဲ့ဒီအခါမှာပြတဲ့အခါမှာလည်းတမစင်နဲ့အညီပြဖို့ရာအတွက်နောက်ကွယ်ရနေပြီးတော့သဘင်စည်းရုံးမှာပါဝင်တဲ့လူတွေကိုကိုယ်တိုင်ကိုယ်တိုင်တောင်းလို့ပါလို့ねမေးပြီးတော့မှအန်တီတို့တင်ဆက်ခဲ့တာဖြစ်ပါတယ်အန်တီတို့ရဲ့ပြက်လုံးအငိမ့်ပြက်လုံးတွေကိုပြန်လည်ပြီးတော့နားထောင်ကြည့်မယ်ဆိုလို့ရှိရင်အညီဟောက်မပါတော့ရည်ရှင်ပွဲရာဖြစ်တယ်လူမှုရေးဘသူ့ကိုမှထိခိုက်ပြီးတော့နောက်ပြောင်ထားတာမရှိပါဘူးအဲ့ဒီအတွက်ကြောင့်မလို့အန်တီတို့ဒီဟိုတကယ်ကိုတန်တန်ပေါ့ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာပေါ့ဒါတို့လည်းတွေ့တဲ့အတိုင်းပဲဒီ internet မှာပေါ့ပြောနေကြတယ်လို့ပေါ့အာနောက်တစ်ခါကြာလို့ရှိရင်မင်းသမီးတွေကဒီလိုလူရှင်တော်တို့ဘာလို့မလုပ်သေးဆိုဒီလိုကြံဉာဏ်ပေးရတဲ့လေကျေးဇူးတင်ပါတယ်ရှေ့ရှေ့တွေမှာလည်းလှုပ်ထားတဲ့အတွက်အန်တီတို့အနေနဲ့လှုပ်ခဲ့တာဖြစ်တယ်အရင်အန်တီတို့ငငယ်တွေကရုပ်ရှင်ပေါ့လေဥပမာဆိုတော့နှမွာသေးအဲ့မှာ academy center ဆိုဒီတကားတဲ့ academy စုရတယ်အဲ့ဒါသူကရောက်တရှာအနေနဲ့သရုပ်ဆောင်ထားတယ်အဲ့လိုပဲအမှုပညာသမားတဦးအနေနဲ့ပဲအန်တီကမြင်တာပါအဲ့ဒီအတွက်မလို့အန်တီတို့ကိုဒိန်းတော်တို့ကသမစင်ကိုသူ့ဖြီးပြီးတော့လုပ်ခဲ့တာမဟုတ်ပါဘူးမင်းသားခေါင်းပေါင်းဆိုလဲအန်တီတို့ကတကယ့်ကိုအမျက်တနိုးနဲ့တည်တည်ချချကိုခေါင်းပေါင်းကိုလုပ်တယ်စိုင်းဆိုလို့ရှိရင်လည်းတကယ့်ကိုရွှေတစိမ့်စုရှင်အမျိုးသမီးဆိုင်ပုံမကိုအသုံးပြုခဲ့တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့အန်တီတို့ကအမားလေးရှိလို့ရှိနေတာစီစဉ်တည်ဆက်သူအနေနဲ့အန်တီအနေနဲ့တောင်းပန်ပါတယ်ဘာကြောင့်လဲဆိုတော့အန်တီတို့ရဲ့မှားခဲ့လို့ရှိနေရိုးသားစွာအမားပါရှေ့ရှေ့တွေမှာလည်းအမျိုးသမီးတွေကအမျိုးသားတွေလို့တရုပ်ဆောင်ကြတယ်အမျိုးသားတွေကလည်းရုပ်ရှင်ရိုက်တဲ့အခါအမျိုးသမီးလို့တရုပ်ဆောင်ကြတယ်အဲ့ဒီအခါကျတော့ဒီတစ်ခါမှလည်းဒီလိုပဲအမျိုးသမီးတွေလုံနိုင်နေဆိုတာလေးပြကျင်းတဲ့ရည်ရွယ်ချက်ကနေကျန်တဲ့ရည်ရွယ်ချက်လုံးဝအရှင်းမပါပါဘူးဒါတော့အန်တီတို့ကတစ်နှစ်တစ်ခါပေါ့ဇူလိုင်3ရက်နေ့ကမြန်မာမျိုးသမီးများနေ့ဒီလူနေ့ဒီမှာဆိုလို့ရှိရင်ကြောက်ခန်းဒီမှာဆိုလို့ရှိရင်တပင်းဆိုင်တာတို့စာရန်ဖတ်ပွဲတို့လှုပ်ရှားမှုတွေပေါ့လုပ်ပါတယ်ဒါအမြင်မြန်မာမျိုးသမီးများနေ့ရောက်ခန်းဒီမှာလုပ်တဲ့အကျိုးလှုပ်ရှားမှုတွေပေါ့အလိုပဲဝေဆားစင်ထုံးဝဲမှုကလုပ်ပါတယ်ဒါပေမဲ့မြန်မာမျိုးသမီးများနေ့မတိုင်ခင်မှာလဲအန်တီတို့မြန်မာနိုင်ငံမျိုးသမီးရေးအဖွဲ့ချုပ်အနေနဲ့မျိုးသမီးဒုတိယလုံးအတွက်တကြရာကဏ္ဍမှာပေါ့လိုအပ်တဲ့နေရာမှာအန်တီတို့လူမှုရေးဖွဲ့စည်းတစ်ခုအနေနဲ့လှုပ်ဆောင်နေရှိပါတယ်ဆလဘီ2016ခုနှစ်ဝေစားစင်ရင်ထုံးဖွဲ့မှုပြပွဲနဲ့ပတ်သက်ပြီးတရားပြပုံရိပ်များကိုပြန်လည်ပြသခဲ့ပါတယ်